ဝဝွန်ကြီးရွာရဲ့တောင်ပူလာတောင်တော်အလာနော်ဟိုးအောက်ကနေရိုက်ပြီးတက်လာပြီးနှစ်ခါရှိပြီတက်တော့မဟုတ်တာရတော့လွတ်တယ်မှာဖျက်ချတာလေဆရာတော်ရဲ့ဖုန်းနံပါတ်နဲ့ဟိုဟာဘွဲ့ရဲ့ဟိုဟာတင်တာလေးကိုဖျက်ချတယ်အဲ့တော့ဒီကနေအတန်နဲ့ပဲပြောပြမယ်နော်ဟိုးရှေ့ကခေါင်မုတ်အစိမ့်နဲ့ရအဲ့ဒါဆင်တင်းကုတ်နော်ဆင်နဲ့တက်လာခြင်းလည်းရတယ်ဒီဘက်အလေတဲတဲ့ကကျတော့ဒီကျောင်းမော်ကိုတက်တဲ့ဟိုဟာပေါ့ကြက်ချီရုပ်ပုံစံမျိုးကားတွေပေါ့လေအဲ့ကနေအဲ့ကနေကားနဲ့အစင်တက်လာတာဆိုင်ငယ်တွေပါရေဆိုရင်အောက်မှာထားခဲ့ရတာပြင်ဟွာစားရေးလို့မရဘူးဆိုတော့ဒီမှာတခါလေးရုပ်ပြမယ်နော်ဆရာတော်ရဲ့ဆရာတော်ရဲ့ဟွာဖုန်းနံပါတ်3995069693 ဥပညာဘောကဒါဟွာတောင်ပူလာဆရာတော်နော်ဆရာတော်ရဲ့ဖုန်းနံပါတ်ဆရာတော်တိုက်ရိုက်ဆက်တွေ့ပြီးမှလူလို့ရပါတယ်ဒါကလက်ရှိပြုပြင်စဲပေါ့လေလုံးဝမပြုပြင်ခင်ကပုံဝင်ရိုက်ပြမယ်နော်သူတို့အမှအမှတ်တမ်းတင်ထားတာလေးရှိတယ်ဒါတွေကအဟောင်းမနကိုမပြုတ်ပြင်ခင်ကပုံစံနေတယ်နော်ဒါအခုဒါလက်ရှိပြုတ်ပြင်စဲဒီလားအရင်တော့ပုံဘာမှမရှိဘူးဒါဆရာတော်ရဲ့ဖုန်းနကိုနဲ့ဒါ3နှစ်အတွင်း3နှစ်ကျော်အတွင်းဒါဖြစ်လာတဲ့ဟာလေဒီမှာတော်တော်များများစောက်ပြီးပြီဒီအောက်မှာဆိုရင်မြင်ရတဲ့စီကြီးကဒါကဟိုဖျားရဲ့ခြေတော်ရာဒီဘက်ကကျတော့ဒီမှာရှုခင်အတော်လာတာဖုန်းကြီးချောင်းထက်သူဟိုဟာ view ကတော်တော်ကိုလာတာဓာတ်ပုံဗီဒီယိုရိုက်လို့ကောင်းတယ်ဖျားဖူးရင်ဓပ်ပုံဝါရနာပါတယ်လို့ဓပ်ပုံရိုက်ဝါနာပါတယ်လို့ဆိုတော်တော်အဆင်ပြေတယ်။ရှုရမှာကြည့်အောင်တော်တော်လာ။စတိုက်တင်မိမယ်နော်ခဏစာဟုတ်မရေတော့မှနှစ်ခုရှိပြီဖျက်ချတာ။တောင်ပေါ်မှာဒီမှာကြာလေးတွေတင့်ပြီးမှဟိုဟာကြာလေးတွေနဲ့လေလေးစီးပြီးဗီဒီယိုရိုက်လို့ရတယ်ဆိုတော့ဒီတောင်ကူလာမှာပဲရှိတယ်ထင်တာပဲ။မူဆယ်ကနိုဝင်ဘာပန်းညံထက်ကိုလင်းကားစားမကဟိုဗျူဟာလှနေတယ်ဒီမှာဟိုတရားလာအထုတ်လဲအထုတ်လို့ကောင်းတယ်ဝါရင်တုံးလာတရားစခန်းရှိတယ်ကဲရောက်ပါပြီဗျာတောင်ပေါ်ရဲ့ကြာကန်နဲ့ဟိုမှာလေနဲ့လေပေါ်တက်ပြီးမှဓာတ်ပုံရဲ့ဝါနာပါတဲ့လူလဲဖျားဘူးလိုင်းရိုက်လို့ရတယ်ဒီမှာကြာပွင့်လေးတွေနဲ့ရှုခင်ကတော့ကြည့်လိုက်အောင်ရှုခင်ကတော့ဟိုလူစကားနဲ့ပြောလို့ရရင်တော့တေလို့ရတယ်ပြောရမှာရှုခင်ကတော်လာတယ်ဦးစင်းကခုမှဝက်တာမကြတဲ့ဘူးလေဦးစင်းကတရားစခန်းဝင်လို့တရားစခန်းဝင်လို့ဒီမှာလာဝက်တာလေတရားစခန်း3လစခန်းရှိရလေဦးစင်းကဆရာတော်ရဲ့ဒီတာနာပြုလုပ်ငန်းမှာကိုနိုင်တဲ့အပိုင်းလေးကနေတာတင်ပေးတာဘာလို့လဲဆိုတော့ဟိုဆရာတော်ကိုဒီမှာအခုပြုပြင်စေဖြစ်တဲ့အတွက်ဟိုမှာအများကြီးလိုအပ်သေးတယ်လေအဲ့ဒီအတွက်ကိုကိုဘကအထောက်ပံ့လေးနည်းနည်းဖြစ်ရင်ဖြစ်ပေါ့လေဒါဆရာတော်အတွက်အထောက်ပံ့လေးဖြစ်အောင်လို့ဒါတင်တာ3မိနစ်ပြည့်တော့မနော်ထပ်တင်ပေးမယ်အခုက3မိနစ်ဟာပဲလောက်တက်တယ်ဦးစင်းကလေအဲ့ဒီမှာလဲကြာကန်လေးကြာလေးတွေပွင့်နေ